ဒီညတော့ကျမ်းမာရေးအတွက်ပေါ့နော်ကျမ်းမာရေးအတွက်လွယ်လွယ်ကူကူပြုလုပ်လို့ရမယ်ရရရဖြစ်ပါတယ်အဲ့ဒါလေးတွေကိုလိုက်လွင့်ပြီးတော့ဒါကျွန်တော်ရဲ့မိတ်ဆွေတွေကံကြမ်းမာရေးအထောက်အပံ့လေးတွေရရှိသေးဖို့အတွက်ဒါပြုလုပ်လို့ရမယ်ကံပြီးတာရရနီးလေးတွေဒါဒီညပြောပြမှာဖြစ်ပါတယ်နော်ကျမ်းမာရေးညနေဆိုရင်တော့ပထမဆုံးလောမှာတော့မဖြစ်မနေလောမှာပေါ့ ကျမ်းမာရေးညနေမှာလည်းဆိုမှဆေးမထိုးဆေးမတော့ဆေးမကူပဲဘယ်လိုလုပ်ယောဂပျောက်ကင်းနိုင်မှာလဲနော်ဒါတော့အမှန်တရားပဲအဲ့တော့ကိုကကျမ်းမာရေးညနေဆိုရင်ကျမ်းမာရေးညနာနဲ့ပတ်သက်ပြီးတော့ဆေးဝါးကုသမှုကိုခံယူရမှာပေါ့ပြီးခဲ့တဲ့တစ်နှစ်လောက်တုန်းကနှလုံးသွေးကြောကျင်းသွားတာပေါ့နော်နှလုံးသွေးကြောကျင်းသွားတယ် နှလုံးသွေးကြောကျင်းရနေပြီးတော့နှလုံးသွေးကြောကပိတ်သွားတယ်နှလုံးသွေးကြောပိတ်သွားတဲ့အခါကျတော့ကျွန်တော်တို့ဆရာဝန်သွားပြတယ်ဆရာဝန်သွားပြတဲ့အခါကျတော့ဆရာဝန်ကနှလုံးသွေးကြောတွေရတဲ့ပင်မသွေးကြောကြီးကလေးချောင်းကြီးတယ်လေးချောင်းထဲမှာမှနှစ်ချောင်းကလုံးလုံးပိတ်နေတယ်ပေါ့အဲ့တော့အဲ့ဒီဥစ္စာကိုကျွန်တော်တို့ချက်မယ်ပြီးရင်အဲ့ဒီညမှာဒေါက်ကလေးထည့်မယ်ပေါ့နော်ဒါဆိုတော့နှလုံးသွေးကြောန
ူကဒီသွေးကြဲသေးတွေပေါ့သွေးကြဲသေးတွေကိုတော့တောက်ရမှာပေါ့အဲ့တော့ဒါလိုအပ်တဲ့ဆေးဝါးကုသမှုကတော့မဖြစ်မနေခံယူရမှာပေါ့အဲ့တုန်းကဆိုရင်နှလုံးသွေးကြောချဲ့တာနောက်စတန့်နှစ်ချောင်းထဲ့တာပေါ့နော်300နီးပါးလောက်ကုန်တာပေါ့ဒါမဖြစ်မနေလိုအပ်မဲ့ကိစ္စဆိုတော့ပတ်စံရှိသည်ရှိရှိမရှိရှိဒါမရှိရင်လည်းရှိအောင်လုပ်ပြီးတော့ယောဂကိုကုသရမှာပေါ့အဲ့ကျွန်တော်တို့ယောဂတစ်ခုဖြစ်လာပြီဆိုရင်မဖြစ်မနေဆေးရုံဆေးခန်းသွားမယ်ဆေးရုံဆေးခန်းဆရာဝန်ဆရာမတွေနဲ့ဒါတက်သည့်နားလေတဲ့ပညာရှင်တွေနဲ့ကုသရမှာပေါ့ကိုယ်ကိုကြားမရမကောင်းဘူးဆိုပြီးရရရာထိုင်ချေနေုံနဲ့တော့ဘယ်ကောင်းမလဲဒါပေမဲ့ရရရာကကြတော့ရရရာတွေကြားမရကောင်းတဲ့ရရရာတွေဂံမိရအစီရင်တွေကကြတော့ကျွန်တော်ဒီကိုယ့်ရဲ့ကံတရားကိုကောင်းစေတယ်ယောဂနဲ့ဆေးနဲ့တိုးစေတယ်အမြန်ဆုံးတက်တာပြောက်ကင်းစေတဲ့ရှေ့ဆရာအစဉ်ဆက်အသုံးပြုခဲ့တဲ့ဂံဗီရရတရားနီးတွေပေါ့နော်အဲ့ဒီနီးလေးတွေကိုလွယ်လွယ်ကူကူပြုလုပ်လို့ရအောင်ပေါ့အဲ့တော့ဆေးရုံဆေးခန်းမှာဆေးဝါးကုသတိုင်းကောင်းသလားဆိုတော့လည်းမကောင်းပေါ့နော်ဆေးဝါးကုသလိုက်တိုင်းမကောင်းကိုယ်ကတကယ်လို့ကံစားတာတွေတားညံ့နေတာလို့ကံစားတာတွေခိုက်နေတာလို့နှိမ်ပါနေတယ်ယောဂနဲ့ဆေးနဲ့မတိုးတာလို့ယောဂတရားအနာတရားဆေးတရားဖြစ်နေတယ်ဆိုရင်ဒါကျမ်းမာရေးကပြန်ပြီးတော့မကောင်းနိုင်အဲ့လိုအချိန်မျိုးမှာကျွန်တော်တို့ဒီဂံဗီရရေရအစီရင်လေးတွေပြုလုပ်လိုက်မယ်ဆိုရင်တော့ဒါကျမ်းမာရေးတွေတိတိတသာပြန်ပြီးတော့ကောင်းမွန်လာမှာဖြစ်ပါတယ်เนาะဒါကျမ်းမာရေးကတော်တော်လေးဟိုပဲကျွန်တော်တို့ဘဝမှာအရန်ရေးကြည့်တာပေါ့အရန်ရေးကြည့်ပါလေဆိုတော့ကျမ်းမာရေးကြီးကအခုအချိန်ကတော်တော်ဆိုးဆိုးရွားရွားအချိန်နေဆိုတော့အနေထားကိုရောက်နေတာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်ရဲ့မိတ်ဆွေတွေအတွက်တစ်ဖက်တစ်လမ်းအနေပြီးတော့အထောက်ကိုပြုစေမဲ့ကျမ်းမာရေးကောင်းမွန်စေတဲ့ရေရရာတွေဒီနေ့ပြောပြခြင်းလို့ပါနော်အဲ့တော့ COVID-19 ယောဂာတဲ့အခုလူတွေတော်တော်များများဖြစ်ပွားနေတဲ့ယောဂာဖြစ်ပါတယ် COVID-19 ရအဓိကတော့သူက COVID-19 ဆိုတာ virus ပိုးပေါ့ virus ဆိုတော့သူတယောက်နဲ့တယောက်လွယ်လွယ်ကူကူကူးစက်နိုင်တယ်ပေါ့ဒါပေမဲ့သူက virus ကအဲ့ virus ပိုးကအကောင်ကြီးတယ်အကောင်ကြီးတဲ့အခါကျတော့လူတွေကစကားပြောတဲ့အခါချောင်းဆိုးတဲ့အခါ COVID-19 virus ကထွက်လာတယ်ဒါပေမဲ့ तू က3ပေလောက်မှဖုတ်ခနဲ့ပြုတ်ကျသွားတယ်ဒါမှမဟုတ် तू က COVID-19 ကောက်ွယ်ဖို့အတွက်တယောက်နဲ့တယောက်6ပေအကွာဝေးရနေစကားပြောပါ6ပေအကွာဝေးရနေနေပါတယောက်နဲ့တယောက်ခက်ကွာကွာလေးနေပါဆိုတော့ COVID-19 ပိုးက तू ကဘလို့ကူးစက်တာလဲဆိုတော့လေ့လာကြည့်တဲ့အခါသူကအဲကိုဗစ် -19 ရောဂါပိုးရှိတဲ့လူကစကားပြောတဲ့အခါအဲသူ့ရဲ့ပါးစပ်ကဒီသရွေးလေးတွေပေါ့ထွက်လာတာပေါ့သရွေးလေးတွေကမှုံမှုံမွားမွားလေးတွေကျွန်တော်တို့ကမျက်လုံးနဲ့မမြင်ရအောင်အဲ့တော့အဲအမှုံလေးတွေမှာသူကကိုဗစ် -19 ဗိုင်းရပ်ပိုးကပါလာတာပါလာပြီးတော့ကျွန်တော်တို့ရဲ့ပါးစပ်တွေမျက်လုံးတွေနားတွေတွေကိုဝင်သွားရင်သူကကူးစက်တယ်အဲ့တော့ကိုဗစ် -19 ကိုယောဂါကိုကာကွယ်ဖို့အတွက်အကောင်းဆုံးကတော့
မတ်ပေါ့နော်မတ်တာမှာပေါ့ကျွန်တော်တို့ကအရေးကြီးဆုံးအပေါင်းနှစ်ပေါက်ဖြစ်တဲ့နှကောင်းပေါင်းနဲ့ပါးစပ်ပေါင်းတွေကိုပိတ်ထားမှာကာထားမှာပေါ့အဲ့တော့အဓိကတော့မတ်တက်ပါပေါ့မတ်ကိုတက်ထားနှကောင်းနဲ့ပါးစပ်တွေကိုကာထားရင်ပိတ်ထားရင်နည်းနည်းလေးစစ်ဖြစ်တာပေါ့လုံခြုံမှုရှိတယ်နောက်တစ်ခါတယောက်နဲ့တယောက်ခက်လန်းလန်းနေရသူကသုံးပေလောက်ဆိုရင်ပြုတ်ကျသွားတယ်ဆိုတော့စကားပြောတဲ့အခါထွက်လာတဲ့သူ့ရဲ့ပါးစပ်ကထွက်လာတဲ့သရွေးတွေမှာပါလာတဲ့ကိုဗစ် -19 ပိုးကကိုယ့်ရှိမရောက်နိုင်အောင်ဆိုရင်ခက်လန်းလန်းနေရမှာနောက်တစ်ခုကတော့ကျွန်တော်ပြောတယ်မတ်တက်ပါနောက်တစ်ခုကဖိတ်ဟိုတာမျက်နှာအကာတွေပါတယ်တက်ပါနောက်လူတွေနဲ့နီးနီးကပ်ကပ်ပူပူကပ်ကပ်မနေနဲ့ပေါ့ဒါတွေကတော့မဖြစ်မနေကာကွယ်ရမယ့်ကိစ္စတွေပေါ့အဲကိုဗစ် -19 နဲ့ပတ်သက်ပြီးတော့လက်ကိုခဏခဏဆေးပါပေါ့လက်ကိုခဏခဏဆေးပါဆိုတော့ကျွန်တော်တို့ကဒီကိုဗစ် -19 ရောဂါပိုးရှိတဲ့အရာဝတ္ထုတွေနဲ့ဒီလက်နဲ့ရပထမဦးဆုံးထိတွေ့မှာပေါ့ထိတွေ့ပြီးတဲ့အခါကျတော့ဒီလက်ကအဲ့ဒီဘိုင်းရက်တွေဒီနေရာမှာရှိနေတယ်အဲ့ဒီလက်နဲ့ကျွန်တော်တို့ကနှကောင်းနှိုက်တာလို့ပါးစပ်နှိုက်တာလို့ဒါတွေကမကြကနအစားအသောက်တွေစားတာလို့လုံးမိတတ်တာပေါ့လုံးရတဲ့အခါကျတော့မဖြစ်မနေလုံးရတယ်လုံးရတဲ့အခါကျတော့ဒါမြန်မြန်ကူးဆက်တယ်ပေါ့အဲ့တော့မဖြစ်မနေသူကကိုဗစ် -19 ရဲ့ကာကွယ်ရေးစည်းကမ်းထဲမှာပါပါလဲဆိုတော့လက်ကိုခဏခဏဆေးပါလက်ကိုဆေးမဆေးလက်ကိုမဆေးနိုင်ဟန်းကျယ်တွေပါနေနဲ့ဟန်းကျယ်တွေပါနေနဲ့ကျွန်တော်တို့ဒါမကြာခဏခဏခဏကိုလှုပ်နေရမှာပဲဒါကျွန်တော်တို့ကဒါ COVID 19နဲ့ဒါပူးတွဲပြီးနေနေရတဲ့အခြေအနေရောက်နေပါပြီเนาะ COVID 19နဲ့ကိုပူးတွဲပြီးအခြေအနေရောက်နေပြီကိုယ့်ရက်ကွယ်ထဲမှာရှိတယ်ကိုယ့်အိမ်ပတ်ဝန်းကျင်မှာရှိတယ်ကိုယ်ကမဖြစ်သေးဘူးမဖြစ်သေးပေမဲ့လည်း COVID 19ကကျွန်တော်တို့ရဲ့အနီးအနားကိုရောက်နေပြီအဲ့တော့မဖြစ်မနေကျွန်တော်တို့ကကာကွယ်ရမယ်ကျွန်တော်တို့ယောဂအခန်းရှိတဲ့လူတွေဆိုရင်ပို့ပြီးတော့စိုးပါတယ်ဒါကြောင့်ကိုယ့်ရက်ထဲမှာဆိုရင်တော့ဒါဟောကန်းကိုပေါ့နော်လူအဝင်အထွက်တွေခိတခဏရပ်ဆိုင်းတာဖြစ်ပါတယ်ဟောကန်းပိတ်ထားတဲ့သဘောပါပဲနော်ပိတ်ထားတယ်ညဘယ်လိုမေးချင်းဗိုက်ဘာနေမေးပါပေါ့ဒါကြောင့်ဗိုက်ဘာနေမေးရတာလဲဆိုတော့ဆရာဟိန်းတင်းတော်ဒီ3992029ဆိုတဲ့ဗိုက်ဘာတစ်မျိုးတည်းရပဲဘေးရင်ဟောတယ်ဟောသရမ်းပြန်ပို့တယ်အဲ့တော့ messenger ကနေပြန်မပြောဘူး။ဒါ pet messenger ကနေမပြောဘူး။ဘာလို့မပြောတာလဲ? account တူတွေရှိတယ်။အဲ့တော့ account တူတွေကခဏခဏငွေလိမ့်နေ။အဲဒီနေ့တော့မှကျွန်တော်တို့ရှိရဲ့ကျွန်တော်ရဲ့ Viber မှာလာပြောတယ်2ယောက်လာပြောတယ်။နောက်ပတ်စံ4000နဲ့။နောက်တချို့2000နဲ့အဲ့လိုမျိုးတွေရှိတယ်။အဲ့တော့ခဏခဏဒီ messenger, pet messenger, facebook messenger ကနေငွေလိမ့်ခံရတာတွေမကြကနာကြုံနေရတယ်။ဒါကြောင့်မလို့ကျွန်တော်ကဒီစစ်ဖြစ်အောင်ပေါ့ဗေရင်မဲတဲ့လူတွေကျွန်တော်ရဲ့မိတ်ဆွေတွေအလိမ်မခံဖို့အတွက်ဒီ3992029ဆိုတဲ့ Viber တစ်မျိုးတည်းရပဲဒါဗေရင်အတွက်ဗေရင်ဖြစ်ပါတယ်ဒါကြောင့်အခုလောလောဆယ်ဆိုရင်တော့ကိုဟိုဘိုင်းရက်တွေယောဂပိုးတွေအခြေအနေကြောင့်ဟောကန်းကိုလည်းပဲခိတခဏပိတ်ထားပါတယ်ဗေရင်မဲကျင်တဲ့မိတ်ဆွေတွေ Viber ကနေလှမ်းပေးပါနော်ဒါမှမဟုတ်ကျွန်တော်တို့ကျန်းမာရေးအတွက်မပေါ်ဆပါနဲ့ကာကွယ်ပါနော်အဓိကမတ်တက်ပါလက်ကိုခဏခဏဆေးပါလူသူလူဝေးတွေရှောင်ပါနော်အဲ့ဒါလေးတွေအဲဗိုက်ဘာနေဗေရင်မေးကျင်တဲ့မိတ်ဆွေတွေကျွန်တော်24နာရီဗိုက်ဘာနေစာပို့ထားပြီးတော့မေးလို့ရပါတယ်နော်ကျွန်တော်တခွန်းမေးတခွန်းဖြေတာမျိုးတော့မဟုတ်ပါဘူးဗေရင်မေးကျင်ပါတယ်ဆိုရင်ကျွန်တော်ဘာလေးဗိုက်ဘာနေစာပြန်ပို့ပေးတယ်ပြီးလို့ရှင်လိုအပ်တဲ့ဟောစရန်တွေရက်ချင်းနဲ့ပြန်ပို့ပေးခြင်းဖြစ်ပါတယ်တော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့အဓိကတော့ကာကွယ်ဖို့ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကျမ်းမာရေးမှာအရေးကြီးဆုံးကိစ္စကတော့မြတ်စွာဘုရားဟောတဲ့စိတ်ဒေနာနိယတိလောကောတဲ့ဘုရားကဘာဟောတာလဲစိတ်ဒေနာနိယတိလောကောစိတ်ကလောကီကိုဥဆောင်တယ်ကျွန်တော်တို့ရဲ့ဘဝမှာဥဆောင်တယ်ဒါမှမဟုတ် COVID-19 positive ဖြစ်တဲ့လူနာတွေပဲဖြစ်ဖြစ်မကြောက်ပါနဲ့နော်မကြောက်နဲ့အရင်ကြီးမကြောက်နဲ့အရင်ကြီးမကြောက်နဲ့ကိုကဖြစ်လာခဲ့မယ်ဆိုရင်တော့မှစိတ်ဓာတ်တွေအရင်ကြီးမကြောက်နဲ့ကျွန်တော်စိတ်ကအဓိကပဲကတော့ဒီကျွန်တော်တို့ဒီခြံသီးရိုးဆိုတာတောရဲ့ခြံသီးရိုးကတောမှာရှိတဲ့ခြံသီးရိုးရှိတယ်ခြံသီးရိုးကလက်တပောင်ရှိတယ်ပေါ့နော်လက်တပောင်ရှိတယ်အဲ့ဒီလက်တပောင်ကိုကျွန်တော်တို့ခုံကူးခိုင်းလိုက်ခုံကူးกว่าမကူးနိုင်ဘူးဘယ်ဓာတ်ကြီးကိုခုံကူးလို့ဘယ်ရမလဲဒါပေမဲ့ကို့တစုံတစ်ယောက်ကနောက်ကနေပြီးတော့တကယ်တတ်ဖို့လိုက်ပြီးဆိုရင်တော့ဘလို့ခုံကြော်ပြီးတော့ဟိုဘက်ရောက်သွားလဲမပြောနဲ့
အဲ့တော့ကျွန်တော်တို့မှာစိတ်မှာတကိုးရှိတယ်။ကြောင်စိတ်ဓာတ်မကြနဲ့လွယ်လွယ်စိတ်ဓာတ်မကြနဲ့စိတ်ကိုတင်းထားပေါ့။စိတ်ကိုအားတင်းထားမှာပေါ့။ဖျားဟောတယ်စိတ်တင်တာနေရတီလောကောစိတ်ကလောကကြီးကိုလည်းဥဆောင်တယ်ကိုယ်ကိုယ်တိုင်းလည်းဥဆောင်တယ်။အဲ့တော့ဒါကျွန်တော်ရဲ့မိတ်ဆွေတွေပထမအဆင့်အနေနဲ့မပေါ်စားနဲ့ကာကွယ်ပါ။ဒုတိယအဆင့်အနေနဲ့ပြောချင်တာတော့စိတ်ဓာတ်မကြနဲ့စိတ်ပူပန်သောကတွေမများနဲ့စိတ်ကိုအရန်စိတ်ဖြစ်သီးမှုတွေများလာလို့ချင်းအောက်ဆီဂျင်တွေပါလေထိုးကြပြီးတော့เนาะကျန်းမာရေးကခဏလေးနဲ့ဒါဂိမ်းသွားမယ်เนาะအဲ့တော့စိတ်ဓာတ်မကြပါနဲ့တယောက်နဲ့တယောက်လဲအားပေးပါเนาะတယောက်ကိုတယောက်နေမကောင်းဖြစ်နေတဲ့လူတွေမိသားစုဝင်တွေချင်းလဲအားပေးပါဒါဘလောက်ပဲဖြစ်ဖြစ်ဒါကျွန်တော်တို့တယောက်နဲ့တယောက်စောင့်ရှောက်ရင်းနဲ့ကျန်းမာရေးကောင်းကြိုးစားရမှာပေါ့เนาะအဲ့တော့ကျွန်တော်တို့ကျမ်းမာရေးညံ့လာပြီဆိုပြီးကိုကိုကကျမ်းမာရေးညံ့ပြီဗျာစပြီးတော့နေထိုင်မကောင်းဖြစ်တော့မယ်ဖြစ်ပြီဆိုတာနဲ့ကျွန်တော်တို့ကညံ့ညံ့ယောဂပျောက်ကင်းဖို့လိုတယ်ညံ့ညံ့ဒီယောဂအားနေပြီးတော့နလန်ပြန်ထဖို့လိုတယ်ပေါ့အဲ့တော့ကိုကကျမ်းမာရေးညံ့လာပြီလို့သိလိုက်ပြီဆိုတာနဲ့ရရရာတစ်ခုလောက်ရမယ်အဲ့ရရရာဘာလဲဆိုတော့ကြက်ဥဆယ်လုံးနဲ့ကြာသံတစ်ထုပ်အဲ့တော့ကျွေးပကံလေးထဲမှာထည့်ထည့်ပြီးတော့ကိုယ့်အိယာခေါင်းရင်းမှာပဲဖြစ်ဖြစ်ကိုယ့်အိယာဘေးနားမှာပဲဖြစ်ဖြစ်ထားတာပါဒါအမြန်ကျမ်းမာရေးညံ့နေတဲ့လူတွေအမြန်ဆုံးနလန်ပြန်ထစေတဲ့ရရရာဖြစ်ပါတယ်เนาะအဲ့တော့ကျမ်းမာရေးညံ့နေဘာမလုပ်ရမလဲဆိုတော့ပထမဦးဆုံးကြက်ဥဆယ်လုံးရဲ့ကြာသံတထုပ်ကဲကိုယ့်အိယာဘေးကိုယ့်ရဲ့အိယာခေါင်းရင်းမှာထားထားလိုက်ပါเนาะဒါပထမဦးဆုံးရရရာပြောတာเนาะကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပထမဦးဆုံးပြုလုပ်ရမယ့်ရရရာပါအဲ့ဒီရရရာတွေကဆရာဟိန်းတင်းဆိုတာဘယ်ဟာရတာလဲဆိုတော့ဆရာကြီးမင်းသိန်းကရဲ့ရရရာတွေပါနော်ကျွန်တော်တီထွင်ထားတဲ့ကျွန်တော်ထုတ်လုပ်ဖြန့်ချီထားတဲ့ရရရာတွေမဟုတ်ပါဘူးအဘဆရာကြီးမင်းသိန်းကညွန်ပေးခဲ့တဲ့ရရရာဖြစ်ပါတယ်အဲ့တော့ကျမ်းမာရေးညံ့ပြီကိုကနည်းနည်းဖြားကျင်သလိုနာကျင်သလိုလည်းဖြစ်လာပြီစပြီးတော့အိယာထဲမှာခွေပြီးနေမကောင်းဘူးအဲ့လိုဆိုရင်ကျဲဥဆယ်လုံးနဲ့ကြာသံတထုပ်အဲ့ရဘေးမှာထားလဲရတယ်ခေါင်းရင်မှာလည်းထားလဲရတယ်အဲ့တော့ဘယ်တော့ကိုပြန်စွန့်ရမလဲဆိုတော့ကြက်ဥတွေပုတ်လောက်တဲ့အချိန်ကျမှပြန်စွန့်ပလိုက်ကြက်ဥတွေဘာတွေပုတ်သွားပြီပုတ်လောက်ပြီဆိုတဲ့အချိန်ကျရင်အဲ့ဒီကြက်ဥကိုစွန့်လိုက်နေမကောင်းသေးဆိုရင်ကြက်ဥပြန်လဲလိုက်ပေါ့နော်ပြန်လှုပ်ပါဒါအဘဆရာကြီးမင်းသိန်းကရဲ့လူမမာအမြန်ဆုံးနလန်ထသေးတဲ့ရရရာဖြစ်ပါတယ်ကြက်ဥဆယ်လုံးနဲ့ကြာသံတထုပ်ကိုအဲ့ရကောင်းရင်မှထားလို့ရတယ်ဒါမှမဟုတ်ဘူးဆိုရင်အဲ့ရပေးမှထားလို့ရပါတယ်နော်အဲ့ဒီရရာကိုဥစွာပထမလောက်ရမှဖြစ်ပါတယ်ဒါပထမဦးဆုံးလောက်ရမယ်ရရာပဲနေမကောင်းဆိုရင်စပြီးတော့နေမကောင်းဆိုတာနဲ့ကိုကဘာလောက်ရမလဲကြဲဦးဆယ်လုံးကြာသံတထုပ်ကျွေးပကံထဲမှာထည့်လိုက်ကောင်းရင်မှထားရင်ဒါမထားဦးဆိုရင်ဘေးနားမှာထားဒါအမြန်ဆုံးနလန်ပြန်ထစေတဲ့ရရာဖြစ်ပါတယ်ရရာလေးကလွယ်လွယ်လေးပါဒါပေမဲ့လွယ်လွယ်ဆိုရင်အထင်မသေးနဲ့နော်အဲကျွန်တော်တို့အဘဆရာကြီးမင်းသိန်းကရဲ့မူပိုင်ရတရားတွေပါကျမရဲ့ညံ့နေတဲ့ကိုယ့်အဖွဲထဲမှာပဲဖြစ်ဖြစ်ကိုကိုတိုင်းကျွန်တော်တို့တံငယ်ချင်းဗေဒင်ဆရာတွေနေမကောင်းဆိုရင်ကျွန်တော်တို့ကဒါကိုယူသွားတာကျဲဥဆယ်လုံးကြာသံတထုပ်ယူသွားတယ်ယူသွားပြီးလို့ချင်းဒါတံငယ်ချင်းရဲ့နေမကောင်းဖြစ်နေတဲ့တံငယ်ချင်းရဲ့အိယာဘေးမှာထားထားပေးလိုက်အဲအဲ့ဒါဆိုရင်တို့ကျွန်တော်တို့တံငယ်ချင်းတွေမြန်မြန်ပြန်ပြီးတော့နလန်ထစီတာပေါ့နော်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့ဒီကျမ်းမာရေးနဲ့ပတ်သက်ပြီးတော့အသေးအတန်ဖြစ်နေတဲ့လူတွေအတွက်ပြုလုပ်လို့ရမယ်အသက်ငယ်ရရပါအဲ့ဒါတော့ကျွန်တော်တို့ခဏခဏကျွန်တော်ရဲ့မိတ်ဆွေတွေလည်းတွေ့ဘူးပြီးသားဖြစ်မှာပါတင်မော်ဒီကြက်ရှာအသက်ငယ်ရရဖြစ်ပါတယ်နော်ဒါအွန်လိုင်းမှာဆိုရင်လည်းဘာဆရာကြီးမင်းသိန်းကရဲ့တပည့်တွေတော်တော်များများတင်ကြပါတယ်အဲ့တော့ဘာလို့လဲဆိုတော့ကြက်ရှာရောင်သုံးရရင်လည်းရောင်သုံးပေါ့ရောင်သုံးမရဘူးဆိုရင်လည်းအဖြူပေါ့ကိုယ့်ကိုကြက်ချာဝယ်လို့ဒီချိန်မှာမလွယ်ဘူးဖျားတွေပါလေပိတ်ထားတယ်ဆိုရင်ကိုယ့်ကိုကြက်ချာလေးတွေကိုယ့်ကိုကကြီးလေးနဲ့ညှက်လို့ရတာပေါ့နော်ကြက်ချာကိုးလက်ဖြစ်ပါတယ်ကြက်ချာကိုးလက်လိုတယ်တင်မောသီးအစိမ့်တစ်လုံးလိုတယ်ဟောက်ကတင်မောသီးကိုခံဖို့အတွက်ကြွေပကံလုံးလေးတစ်လုံးလိုတယ်ဒါအဘဆရာကြီးမင်းသိန်းခါရဲ့သင်မော်ဒီကြက်ရှာအသက်ငယ်ရရဖြစ်ပါတယ်တချို့ဆရာဝန်လက်လျှော့နေတဲ့เนาะဆရာဝန်ကလက်လျှော့ထားတဲ့လူနာတွေတောင်မှဒီရရလို့ရင်ဒါတက်တာပျောက်ကင်းနေတဲ့ရရဖြစ်ပါတယ်ဒါဘာဆရာကြီးမင်းသိန်းကရဲ့ကောင်းငင်မှာရတဲ့
ရရရများဆိုတဲ့စာအုပ်ထဲမှာရေးထားပါတယ်เนาะအဘာမင်းသင်္ကာရဲ့ကိုတွေ့ရရရအဘာမင်းသင်္ကာနေမကောင်းတိုင်းနေမကောင်းတိုင်းဒီသင်္မောဒီကြက်ချာအသက်ငယ်ရရကိုဒါကျွန်တော်တို့တပည့်တွေကလုတ်ပေးရတဲ့ရရရဖြစ်ပါတယ်အဲ့ဒါအဘာအတုစာအုပ်ထဲမှာဘလို့ရေးပေးခဲ့တယ်လဲဆိုတော့အဲ့ဒါလေးပေါ့เนาะဘုဒ္ဓတာဒါဖတ်ပြပါမယ်เนาะသင်္မောဒီကြက်ချာရရရနဲ့ပတ်သက်ပြီးတော့အဘာမင်းသင်္ကာရ
တဲ့ယရိယာတဲ့ဒါဗာမင်းသင်္ခါရဲ့ယရိယာစာအုပ်ထဲမှာပါတဲ့အတိုင်းဖတ်ပြခြင်းဖြစ်ပါတယ်ကျွန်တော်ဒီတဲ့ဂန္ဓာယီထွက်နေစဉ်အတွင်းတောင်တွင်းကြီးမြို့မှာတဲ့တပည့်ဖြစ်သူဇင်ယောနီဘေဒင်ဆိုင်ခန်းဖွင့်တဲ့ဖြင့်ဆိုင်ဖွင့်ပွဲသို့တွားရောက်ခဲ့လေထိုဆိုင်ဖွင့်ပွဲကိုလမ်းပေါ်မှာရရကြည့်နေစဉ်အတွင်းရုတ်တရက်လဲ၍မေ့ကြသွားသည်ဖြင့်ကျွန်တော်ဤတပည့်များကနီးစပ်ရာဆရာဝန်တို့ကိုပြ၍ဆေးထိုးစေခဲ့ပြီးရန်ကုန်သို့ခေါ်လာခဲ့လေ။အဲကျွန်တော်ရဲ့အဘမင်းသိန်းကတောင်နင်းကြီးမြို့မှာတပည့်ဖြစ်တဲ့ဆရာဇင်ယောနီပေါ့နော်။ဆရာဇင်ယောနီဆိုရင်လူတိုင်းသိပါလေ။အဲဆရာဇင်ယောနီကဟောကန်းဖွင့်တာ။ဟောကန်းဖွင့်တာကိုအဘကသွားတာ။သွားတဲ့ချိန်မှာဟောကန်းဖွင့်ပွဲဆိုင်းဘုတ်တင်တာကိုလမ်းပေါ်ကနေရက်ကြည့်နေတာ။အဘမင်းသိန်းကရက်ကြည့်နေတဲ့အချိန်မှာကျွန်တော်ရဲ့အဘကြီးမင်းသိန်းကလမ်းလဲကျသွားတယ်။แกจอดได้คาจรตะเบ็ดเนี่ยตู้โป่ยไปพี่รอนี้ได้อ่ะเสียวินตะอุสีมาตั้วอยู่ซี้ทูเลยซี้ทูพี่รอยางกงขอลาเด้ยางกงยောက်ได้กาเด้ด็อกเตอร์จอมเนี่ยซี้กันมาป่ะเด้ละก้องด็อกเตอร์จอมเนี่ยที่จนเราสกินย้ายค้านปิลินโทสกินโกผัดจีอ่ะอโศกปอกตั้วจองติอ่ะเลยโทด็อกเตอร์จี้ที่จนเราตะนาทะเพิ่นอโพกะไม่อยู่เว้ยอคะแม่กุตะไปเลยထိုချိန်ကကျွန်ုပ်ဒီကျွဲပွဲဘူတာနီစီကြီးတင်ဆိုသောနေရာ၌အလယ်ရိုးမှနီတောစကန်းလေးတွင်တဲကြီးတစ်လုံးထိုး၍နေစဉ်ဖြစ်တယ်။တပတ်တကာရန်ကုန်သို့လာ၍ဆရာဝန်အပြရလေ။ပြင်ထိုစကန်းသို့ပြန်ရလေ။ကျွန်ုပ်၏ယောဂမှာမသက်သာလာပြီ။အစဉ်သဖြင့်မော၍နေ။နောက်ဆုံးတွင်မြေသည့်အစာများမဝင်သောအခြေအနေသို့ရောက်ရှိသွားလေ။ရန်ကုန်တွင်နေထိုင်သောကျွန်ုပ်၏တပည့်များသည်တပတ်တကာကျွန်ုပ်ရှိရာစီကြီးတင်စကန်းတို့လာရောက်ကြလေ၎င်းတို့ရောက်လာသောအခါကျွန်ုပ်ဤတပည့်ဆရာဖြိုးဟန်ကျော်ကဈေးဝယ်၍အန်ဒီမော်ဆိုသောအတော်ကြီးကချက်ပြုတ်ကျွေးမွေးလေကျွန်ုပ်ဤတပည့်များသည်ကျွန်ုပ်နေမကောင်းသဖြင့်လာရွေးကြည့်တင်နေမတူဘဲပျော်ပွဲစားထွက်တကယ်သို့ရှိလေတော်၏တဝါတပြဲစား၍အိတ်ကြ၏အိတ်ရာမှနိုးလာလျင်လက်ဖက်ရည်တောင်းကြ၏ဆရာဖြိုးဟန်ကျော်ကလပည့်ရေဖြော်ရေးတိုက်ကျွန်ုပ်မှမူအစာမဝင်တော့သဖြင့်အသားဟူ၍မရှိတော့ဘဲတကောလုံးအယိုးကြည်သာကြံနေတော့၏ကျွန်ုပ်သည်မော၍ထိုင်နေစဉ်အတွင်းတဝါတပြဲစား၍အိပ်ပျော်နေသောတပည့်များကိုကြည့်ကာဒီဂတိတွေကတော့စားနိုင်လိုက်ကြတာတဝါတပြဲစားပြီးအိပ်နေကြပြီငါမှတော့အစာဆိုလို့ဘာမှကိုမဝင်တော့ဘူးဒီတိုင်းသာဆက်ပြီးသွားရင်ငါတလတော်ခံမာတော့မလားအားတေရတော့မယ်လို့တွေးရင်မျက်ရည်များလည်းကျလာလေ။ထိုအချိန်၌ကောင်းကင်မှယရယာကိုသတိရသဖြင့်မျက်နှာကိုကောင်းကင်ဘော်သို့မော့၍မျက်စီကိုအာယုံခံပြီးကြည့်မိသောတခဏ၌ကျွန်ုပ်၏မျက်စီထဲတွင်သင်္ဘောသည်တစ်လုံးပေါ်၍ထိုသင်္ဘောသည်ပေါ်မှာတဲ့ရောင်စုံကျက်ရှာကိုလည်းစိုက်ထားသည်ကိုတွေ့ရလေ။ထိုကျက်ရှာများတွင်အဆုတ်ရောဂါပျောက်ပါစေ၊ကျန်းမာပါစေ၊အစာကောင်းကောင်းစားနိုင်ပါစေဆိုသောဆုတောင်းစာများရဲထားသည်ကိုတွေ့ရလေ။တော့ပြင်ထိုသင်္ဘောသည်ကြီးအညာဘော်တွင်ဖျောင်းနိုင်အဖြူတတိုင်းထွန်းထားသည်ကိုတွေ့ရလေ။ထို့ကြောင့်ကျွန်တော်လဲဖြိုးဟန်ကျော်ကိုအကြောင်းအကျိုးပြော၍သင်္ဘောသည်နှင့်ကြက်ချာလှုပ်ခိုင်းလေ။ဖြိုးဟန်ကျော်လဲဈေးကိုသွား၍သင်္ဘောသည်ကြီးကြီးတစ်လုံးနှင့်ကြက်ချာပြုတ်လို့ရန်အတွက်စက်ကူများဝယ်လာလေ။ကြက်ချာများပြုတ်လို့ပြီးသောအခါစူတောင်းစာများရဲ၍ထိုသင်္ဘောသည်ဘော်တွင်စိုက်လိုက်ပြီးအညာနေရာ၌ဖျောင်းနိုင်အဖြူရောင်တိုင်ထွန်းကခေါင်းရင်းဘက်တွင်ထိုသင်္ဘောသည်ကိုထားလိုက်တယ်သင်္ဘောသည်ပေါ်၌ထွန်းထားသောဖျောင်းနိုင်၏လေးပုံတစ်ပုံခန့်ကုံသွားသောအခါ၌ကျွန်ုပ်သည်မခံမရနိုင်အောင်စာလောင်လေတော့၏เนาะအဘမင်းသိန်းကအစာမဝင်ကျမ်းမာရအစာမဝင်အဲ့လိုမဝင်ဖြစ်နေတဲ့အချိန်မှာသင်္ဘောသည်ကြက်ကြရရလှုပ်တဲ့အချိန်မှာအဘမင်းသိန်းကရဲ့ဗိုက်တွေစာလာတယ်စာလာတဲ့အခါကျတော့အဘမင်းသိန်းကဖြိုးဟန်ကျော်ရေးတဲ့ငါတော့စားလာတယ်ကွာထမင်းရှာသမ်းမအောင်လို့เนาะအဘကသူ့တစ်ဖက်ဆရာကြီးဖြိုးဟန်ကျော်ကိုလှမ်းပြီးတော့တောင်းတယ်
အဲ့တော့ဆရာကြီးပြောတယ်ကျော်ကခမင်းကတော့အိုးထဲမှာတချမ်းကြီးရှိပါသေးတယ်တဲ့စိတ်သားရင်ကတော့ဟိုငတိတွေစားလို့ကုန်ပြီလို့ပြောတယ်တဲ့ထိုကကျွန်ုပ်ကစိတ်သားရင်မရှိလဲရပါတယ်ကွာတဲ့မရှိရှိတာစားတာပေါ့ဟုပြောလိုက်ရာဖြိုးဟန်ကျော်စီထမင်းကိုတဲ့ဇလုံးတစ်လုံးနဲ့ခူးတယ်တဲ့ဖြိုးဟန်ကျော်ခူးထားတဲ့ထမင်းမှာအတော်များတယ်တဲ့ထို့နောက်ဖြိုးဟန်ကျော်စီထမင်းဇလုံးပေါ်သို့ချင်းမောင်ရေဟင်းကြဲကြဲတွေလောင်းတယ်တဲ့ငရုတ်သီးမုံတွေဖြူတယ်တဲ့ဖြူပြီးတော့အဘကိုလာပေးတယ်အဲ့တော့အဘကလည်းကျွန်တော်တို့ရဲ့အဘကလည်းစာစာနဲ့မြေရေဆက်ရေစားတယ်တဲ့ကျွန်တော်တို့စားနေတဲ့အတွင်းမှာပဲအိတ်နေတဲ့အဘရဲ့တပည့်တွေကနိုးလာပြီးတော့တဲ့အဖိုးကြီးကတော့ဘာမှမစားနိုင်ဘူးကွာစားသည်မအန်ထုတ်နေတာဒီအဖိုးကြီးကအခုစားနေတာလည်းကြည်အောင်လူစားတာနဲ့မတူဘူးတဲ့ဖုတ်စားတာနဲ့တူတယ်တဲ့မဟုတ်မှလွဲရောအဖိုးကြီးတော့ဖုတ်ဝင်နေပြီတင်တယ်လို့အဘမင်းသိင်ကတပည့်တွေကအဘထမင်းစားတာကိုကြည့်ပြီးတော့ပြောကြတယ်တဲ့အဲ့တော့အဘမင်းသိင်ကလည်းထမင်းစားပြီးရေးတော့ပြီးတော့ဘဲရလာဖုတ်ကမလဲကွာငါကိုယ်တိုင်စားနေတာပါတဲ့အဲ့လိုပြန်ပြောတယ်တဲ့အဲ့ဒီအချိန်ကစားပြီးတော့ကျွန်တော်လည်းအစာပြားရေးဝင်လာပြီးလည်းနဲ့ပကတိကျမ်းမာလာလေအသားကြီးလည်းပြန်လဲရေးပြေးဖြိုးလာလေတဲ့ထော်ချိန်မှစားရေးတင်းမော်တီချက်ချာပေတွင်တင်းမော်တီချက်ချာပေါ်တွင်မိထွန်းသောရတရာသည်ကျွန်ုပ်တို့အဖွဲ့ဤကိုပိုင်ရတရားဖြစ်သွားလေတော့ဤအသည်အတန်ဖြစ်နေသောလူနာများကိုထိုရတရားဖြင့်ပြုလိုက်ပေးလျင်ကောင်းသွားကြည်သည်တွေ့ရလေတော့ဤအဲ့တော့ဒါအဘမင်းသိင်ကဒါသင်မောတိကျက်ရှာအသက်ငယ်ရတရားနဲ့ပတ်သက်ပြီးတော့ရေးခဲ့တဲ့စာလေးကိုအားလုံးကျွန်တော်ရဲ့မိတ်ဆွေတွေဖတ်ပေးဖတ်ပြတာဖြစ်ပါတယ်အဲ့တော့သင်မောတိကျက်ရှာအသက်ငယ်ရတရားဘယ်လိုလောက်ရလဲဆိုတာလေးကိုကျွန်တော်ပြောပြပါမယ်နော်အဲ့တော့ကျမ်းမာရေးညံ့နေတဲ့လူတွေမကြာခဏခြူကြတဲ့လူတွေလောလောလတ်လတ်ယောဂဝေဒနာခံစားနေရတဲ့လူတွေဘာတူမစိုးလှုပ်လို့ရပါတယ်ကျက်ရှာကျက်ရှာဆိုတာအလံလေးတွေပါเนาะဒီမှာအလံလေးတွေဒါမျိုးလေးတွေဒါကိုကျက်ရှာလို့ခေါ်ပါတယ်အဲ့တော့မသိမှဆိုလို့ကျက်ရှာကျက်ရှာဆိုတော့ဈေးရေเนาะကျက်စာချင်းကျက်စားတဲ့ကျက်ကရှာရှာလားပါလားမဟုတ်ပါဘူးကျက်ရှာဆိုတာဒါလေးတွေပါအဲ့ဒီမှာကျက်ရှာရောင်စုံရရင်ရောင်စုံရှိတယ်ရောင်စုံမရဘူးဆိုရင်လည်းကိုယ့်အကိုအဖြူနဲ့လှုပ်လို့ရတာပေါ့အဲ့တော့ကြက်ရှာဒီမှာတော့ကျွန်တော်တို့ဖျားဆောင်တန်းဆိုတော့လွယ်တယ်လွယ်တော့ကြက်ရှာရောင်စုံကိုလက်ကိုလက်ပေါ်မှာကျွန်တော်တို့ကเนาะအတိတ်နမိတ်ကောင်းတဲ့အယောင်ဖြစ်ဝါစိမ့်ညီကိုသုံးပါတယ်အဘမင်းသိင်္ဂရဲ့တပည့်တွေကဝါစိမ့်ညီကိုသုံးတယ်အဲ့တော့ဒီကြက်ရှာရောင်စုံကိုလက်မှာဆူတောင်းတာရေးရပါတယ်အဲ့တော့ဆူတောင်းတာကဘယ်လိုရေးရလဲဆိုတော့ပေါ်မှာကျွန်တော်ကနှလုံးယောဂရှိတယ်ရှိတဲ့ဆိုရင်နှလုံးယောဂပျောက်ပါစေ။အဆုံမကောင်းဆိုရင်အဆုံယောဂပျောက်ပါစေ။နော်အဲ့လိုဆူတောင်းတာကြီးရအောင်။အဲ့တော့ကျွန်တော်တို့ဒီမှာဒါတော့ကျွန်တော်ဒီရေရရလှုပ်ပြတယ်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ကျန်းမာရေးညံ့နေတဲ့ယောဂဝေဒနာခံစားနေရတဲ့ခုနှစ်ရက်သားသမီးအားလုံးတွေဆိုပြီးလှုပ်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဒီမှာဗာရေးထားလဲဆိုတော့မြန်မာပြည်သူပြည်သားများအားလုံးကျန်းမာရေးကောင်းပါစေ။အဲ့လိုရေးထားမြတ်မပြည်သူပြည်သားများအားလုံးကျန်းမာရေးကောင်းပါစေ။မြတ်မပြည်သူပြည်သားတွေအားလုံးငွေကြေးများအဆင်ပြေပါစေ။အဲ့တော့ငွေကြေးကလည်းအဆင်ပြေမှနော်။ငွေကြေးအဆင်မပြေဘူးဆိုရင်ယောဂဘယ်လိုကုမလဲ။ကျန်းမာရေးဘယ်လိုစောင့်ရှောက်မလဲ။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်လည်းအဆင်ပြေပါစေ။ခံစားနေရတဲ့ COVID-19 ယောဂဝေဒနာတွေသက်တာပျောက်ကင်းပါစေ။အဲ့တော့ကျမ်းမာရေးညံ့နေတဲ့အချိန်မှာအကူအညီတွေအဆောင်အချောက်တွေလိုတာပေါ့ဒါကြောင့်မလို့အကူအညီကောင်းတွေရရှိပါစေနော်ရေးထားတာကျွန်တော်ရေးထားတာပြင်ဆရာကောင်းသမားကောင်းဆေးကောင်းဝါကောင်းတွေ့ပါစေအဲ့တော့ကျမ်းမာရေးညံ့တဲ့အချိန်မှာဆရာကောင်းသမားကောင်းကလည်းတွေ့ဖို့လိုတယ်ဆေးကောင်းဝါကောင်းကလည်းတွေ့ဖို့လိုတယ်ဒါကြောင့်ဟောခံစားနေရတဲ့ယောဂဝေဒနာတွေအမြန်ဆုံးတက်တာပျောက်ကင်းပါစေရေးမယ်နော်ကြက်ရှာမှာဆူတောင်းတာရေးမယ်ယောဂာနဲ့ဆေးနဲ့တိုးပါစေမြမပြည်သူပြည်သူအားလုံးခံစားနေရတဲ့ယောဂဝေဒနာတွေတက်တာပျောက်ကင်းပါစေကိုဗစ်ကယောဂာကြီးပျောက်ကင်းပါစေအဲ့လိုဆူတောင်းတာရေးပါနော်ကြက်ရှာရောင်စုံကိုယ့်လက်မှာဆူတောင်းတာရေးပါရဲပြီးသွားရင်သင်္ဘောတိမှာစိုက်မယ်သင်္ဘောတိမှာစိုက်တဲ့အခါကျတော့ဒီလိုတက်တယ်မဆိုင်ဘူးเนาะဒီအလယ်မှာဖျောင်းနိုင်ရထွန်းအောင်မယ်အဲ့တော့စောင်းစောင်းလေးဆိုင်မယ်ပေါ့ဒီလိုလေးဆိုင်ပါ
သင်္ဘောဒီမှာကြက်ရှာရောင်စုံကိုလက်စိုက်ပါမယ်ကွာကိုကြက်ရှာဝယ်လို့ရရင်လည်းကြက်ရှာဝယ်ပေါ့ကြက်ရှာဝယ်လို့မလွယ်ဘူးဆိုရင်လည်းစက်ကူနဲ့ကွာကိုလှုပ်ပေါ့နော်ကွာကိုလှုပ်အယောင်မရဘူးဝါစိမ့်နေမရဘူးဆိုရင်လည်းပဲရပါတယ်ဝါစိမ့်နေမရလည်းကိုရတဲ့အားလေးလှုပ်လို့ရပါတယ်နော်ကျက်စာရောင်စုံကိုလက်ကိုတင်မော်ဒီမှာစိုက်ပါကဲစိုက်ပြီးသွားပြီနော်ကဲမြင်ရလားမသိဘူးနော်အားလုံးကျွန်တော်ရဲ့မိတ်ဆွေတွေတင်မော်ဒီမှာကျက်စာရောင်စုံကိုလက်စိုက်ပြီးသွားပြီစိုက်ပြီးသွားပြီဆိုရင်ဒီဘောမှာအညာရှိတယ်အညာဘောမှာဖျောင်းနိုင်အဖြူရောင်တိုင်းထွန်းပါမယ်နော်ပထမဆုံးဖျောင်းနိုင်ဖင်ကိုမီးလေးกินပြီးတော့အဲစိုက်လိုက်တယ်ဒီမှာဖျောင်းနိုင်လေးစိုက်ပြီးသွားပြီစိုက်ပြီးသွားရင်ဒီဖျောင်းနိုင်လေးကိုထုံးမယ်တင်မော်ဒီကျက်ရှာအသက်ငယ်ရရပြုလုံနေဖြစ်ပါတယ်เนาะဒါကျွန်တော်ရဲ့မိတ်ဆွေတွေလောက်ပါအင်မတန်မှဒါအဘိုင်းရဆရာကြီးမင်းသိန်းကရဲ့အင်မတန်စွမ်းတဲ့ရေရကျမ်းမာရေးရေရဖြစ်ပါတယ်။ကဲဒါကိုဘာမှထားမလဲ။ဖျားတဲ့ဘုံမှာနေရကျဲတယ်ဆိုရင်ဖျားတဲ့ဘုံမှာထားမယ်။ဒီဘုံမှာဖျောင်းနိုင်ကိုမနဲ့တတိုင်းညတတိုင်းမနဲ့တခါညတခါထွန်းမယ်။မနဲ့မိုးလင်းထွန်းပေါ့။နော်ညကြာရင်ဖျားချစ်ကိုတဲ့အချိန်တွေပါလေထွန်းပေါ့။အဲတင်မောသီးကပုတ်သွားမယ်။ပုတ်သွားရင်တင်မောသီးကိုပြန်လဲလို့ရပါတယ်နော်။ဒါဆရာဝန်တွေလက်လျှော့တဲ့ဆရာဝန်တွေက6လဆိုရင်သေမယ်လို့ပြောတဲ့ပြဝင်လက်လျှော့တဲ့လူပမာတွေတောင်မှတင်မော်ဒီကြက်ကြရေရလောက်ပြီးတော့အချမ်းမာကြီးပြန်ပြီးတော့ကောင်းတာတွေအများကြီးရှိပါတယ်နော်အဲ့တော့ကို့မှာတကယ်လို့အဆုတ်ယောဂကြီးတယ်ဆိုရင်ကြက်ကြမှာစာရေးတဲ့အခါအဆုတ်ယောဂပျောက်ပါစေအဲ့လိုရေးအဲ့လိုထည့်ရေးပေါ့နော်နှလုံးယောဂကြီးတယ်ဆိုရင်ကိုယ့်ရဲ့နှလုံးယောဂအမြန်ဆုံးတက်တာပျောက်ကင်းပါစေကြောက်ကက်ယောဂမကောင်းကြောက်ကက်မကောင်းကြောက်ကက်ယောဂဖြစ်နေတယ်ဆိုရင်လည်းကိုယ့်ရဲ့ခံစားနေရတဲ့ကြောက်ကန့်နဲ့ပတ်သက်တဲ့ယောဂဝေဒနာတွေတက်တာပျောက်ကင်းပါစေ။ကိုကကိုဗစ်ဖြစ်နေတယ်။ကိုဗစ်ဖြစ်နေရင်လည်းစိတ်ဓာတ်မကျနိုင်နော်။ကိုဗစ်ကစာရေးလိုက်။ကိုဗစ်ယောဂပျောက်ပါစေ။အဲ့လိုစာရေး။စာရေးပြီးတော့မနေ့တကညတကထွန်း။တိတိတသာကိုကျန်းမာရေးကောင်းလာပါလိမ့်မယ်နော်။အဲ့တော့ကိုကနေမကောင်းဘူးဆိုရင်ကြက်ဥစဲလုံးနဲ့ကြာသံတစ်ထုပ်အိပ်ရပေးမှထားလိုက်။ပြီးလို့ချင်းဈေးကနေသင်္ဘောဒီအစိမ်းတစ်လုံးသွားဝယ်။ကျချာဝယ်ကျချာဝယ်လို့မရအောင်စင်ကိုယ့်ကိုလှုပ်ပြီးရင်ဆူတောင်းစာတွေရေးပေါ့နော်ဆူတောင်းစာရေးဆရာကောင်းသမားကောင်းတွေတွေ့ပါစေကျမ်းမာရေးကောင်းပါစေခံစားနေရတဲ့ယောဂဝေဒနာတွေတက်တာပျောက်ကင်းပါစေစသဖြင့်ဆူတောင်းစာတွေရေးပြီးသွားလို့ရှိရင်ဖျားစင်ပေါ်မှာတင်ပြီးတော့ဖျောင်းနိုင်မနဲ့ကိုတတိုင်းညကိုတတိုင်းထွန်းမနဲ့တတိုင်းညတတိုင်းထွန်းထွန်းပြီးတော့ကျမ်းမာရေးကောင်းဖို့ဆူတောင်းအဲတခါတလေမှာကာယကံရှင်တွေကကြတော့ကျမ်းမာရေးတာညံ့နေတယ်ဒါတိတိတသာညံ့နေတယ်ဆိုတာထလည်းမထနိုင်ဘူးလှုပ်လည်းမလှုပ်နိုင်ဘူးအဲ့တော့တရားရောက်ကကိုစားလှုပ်ပေးလို့ရပါတယ်နော်ဥပမာကို့အမေကြီးနေမကောင်းကိုကလှုပ်ပေးလို့ရတာပေါ့ကို့အမျိုးသားအိပ်ရတဲ့လဲနေတယ်ကိုကလှုပ်ပေးလို့ရတာပေါ့အဲ့တော့ကိုစားလှုပ်ပေးလို့ရပါတယ်အဲ့တော့ကိုယ်တိုင်မလှုပ်နိုင်တဲ့ကျွန်တော်ရဲ့မိတ်ဆွေတွေကကိုစားရရရလှုပ်လို့ရပါတယ်အဲ့ဒါအဘဆရာကြီးမင်းသိန်းကရဲ့တင်မောဒီကျက်ရှာအသက်ငယ်ရရဖြစ်ပါလေနော်အဲ့တော့အဓိကတော့ကိုယ့်ကိုကာကွယ်ပါကျမ်းမာရေးကာယယောဂကြီးကကျွန်တော်တို့ပြန့်နေပြီပြန့်နေပြီကျွန်တော်တို့အိမ်ချေအိမ်နာကြီးကြီးအိမ်ကောင်းအိမ်ကိုရက်ကွယ်တဲ့အကုန်လုံးရောက်နေပြီနော်ရောက်နေပြီရောက်နေပြီအဲ့တော့မပေါ့နဲ့ပေါ့ကိုယ့်ကိုကာကွယ်ပေါ့ဖြစ်လာခဲ့ရင်လည်းစိတ်ဓာတ်မကျနဲ့အဲဖျားစင်ကသေးနေတယ်ဆိုရင်ဖျားစင်ချိန်မှာခုံလေးတစ်လုံးနဲ့ချပြီးတော့ထွန်းလို့ရပါတယ်နော်ဖျားစင်ချိန်မှာခုံလေးတစ်လုံးနဲ့ချပြီးတော့ထွန်းမှာစိတ်ဓာတ်မကျနဲ့အကြောင်းမလွန်နဲ့ပေါ့နော်စိတ်ဓာတ်ကမကျနဲ့ပြောတာဗျတကယ်တကယ်အရေးအကြောင်းကြုံတဲ့အခါကျတော့မရဘူးကြတတ်တယ်စိတ်ဓာတ်တွေပျို့ကြတတ်တယ်ပေါ့နော်ညီမတမစိတ်ဓာတ်ခိုင်ကျင်တဲ့လူတွေညီမတမစိတ်ဓာတ်မာကျော်တဲ့လူတွေတောင်မှဒီယောဂသုဝေဒနာသုကြီးကိုခံစားတဲ့အခါကျတော့ဒီမှာမှစိတ်ဓာတ်ကြလွယ်တာပေါ့နော်အဲ့တော့စိတ်ဓာတ်မကြနဲ့လို့တော့ပြောတာပေါ့ကြမှာပဲက
ကြာရင်လည်းကိုယ့်အကိုပြန်တင်ပေါ့စိတ်ဓာတ်ကိုပြန်တင်ပေါ့ကျွန်တော်တို့စိတ်ထဲမှာစွမ်းရင်ရှိတယ်ဗျအဲ့စွမ်းရင်ကိုကိုယ်နေမကောင်းတဲ့အချိန်မှာထုတ်သုံးရမှာပဲเนาะကဲကျွန်တော်တို့ကျမ်းမာရေးကအယံဟိုမှာအသေးအတန်ဖြစ်နေပြီအယံဟိုအသေးအတန်ဖြစ်နေပြီသေမင်းနဲ့စစ်ခင်းနေရပြီပေါ့မနေ့သေးမလားညသေးမလားအဲ့လိုမျိုးအယံကိုစိုးစိုးရွားရွားပြင်းပြင်းထန်ထန်ကျမ်းမာရေးညံ့နေပြီဆိုရင်အခုပြောတဲ့ဟိန္ဒူတွေရဲ့ကျေးဖလားထောပတ်နဲ့ကျေးဖလားနဲ့လို့တဲ့အသက်ငယ်ရရာနီးလေးထပ်ပြောပါအောင်မနော်ဒါတော့အသက်ငယ်ရရာအယံကိုအသေးအတန်ဖြစ်နေတယ်အေးရဘောကလည်းလုံးဝမထနိုင်တော့ဘူးနော်မနေ့သေးမလားနေ့ကင်းသေးမလားညသေးမလားတကယ်ကိုဒါနောက်ဆုံးအဆင့်ကိုရောက်နေတဲ့လူနာတွေအတွက်ပြုတ်အပ်တော့ကျေးဖလားရတရားပါဒါလည်းပဲကျွန်တော်တို့ရဲ့ဆရာသခင်အဘဆရာကြီးမင်းသိန်ခါရဲ့ဤပါပဲနော်သူကျေးဖလားတစ်လုံးလိုပါတယ်တဲ့ကြီးဖလားကြီးဖလားအဲ့ဒီကြီးဖလားရဲ့နှကန်းလေးမှာရွှေဆိုင်လေးရွှေချပါအာရွှေတိုင်းနေဖရားတွေဘာတွေမှာဝယ်လို့ရပါတယ်။နောက်နိဗ္ဗာန်ဂုံဆိုင်တွေဘာတွေမှာဝယ်လို့ရတယ်။ဒီနေရာမှာကော်လေးတို့ဘာလေးတို့တုတ်လိုက်။ကော်တုတ်လိုက်တုတ်ပြီးသွားရင်ရွှေတိုင်းလေးကတ်လိုက်။ပြီးလို့ချင်းတဲ့ဒီကြီးဖလားထဲမှာတဲ့ထောပတ်အပြစ်ထည့်ရမယ်ထောပတ်။ကျွန်တော်တို့လက်ဖေးတွေဘာတွေဖြော်တဲ့ထောပတ်ပေါ့နော်။ထောပတ်အပြစ်ထည့်မယ်။ပြီးရင်အဲ့ဒီရွှေချပြီးတော့ထောပတ်အပြစ်ထည့်ထားတဲ့ဖလားလေးကိုအဲ့အသေးအတန်ဖြစ်နေတဲ့လူပမာရဲ့ခေါင်းရင်းမှာညဘက်သွားထားရမယ်လူပမာရဲ့အိယာခေါင်းရင်းမှာညဘက်ထားကဲလို့လူပမာကအိယာနိုးနေတယ်တိနေတယ်ဆိုရင်ပြော့ပြီးတော့ထားလို့ရတယ်ကို့အဖေဆိုရင်အဖေအတွက်เนาะရရခြေပေးတာဖြစ်ပါတယ်အဲ့လိုပြော့ပြီးတော့ခေါင်းရင်းမှာထားလိုက်ဒါညဘက်ထားတဲ့အချိန်မှာလူပမာမြင်သွားရင်လည်းပြဿနာမရှိဘူးရမနေ့ကြရင်မနေ့၄နာရီ၅နာရီလောက်စောစောလေးပေါ့နော်လူပမာအိတ်နေတဲ့အချိန်မှာအဲ့ဒီကျေးဖလားကိုယူမယ်ယူပြီးသွားလို့ချင်းဖျားတဆူဆူရဲ့မွေးနံတောင်မှာအပီးသွားပြီးတော့လှူပစ်လိုက်ရတယ်အဲ့ဒါအသက်ငယ်ရေရာပဲသူလည်းပဲအဘဆရာကြီးမင်းသိန်းကပြောခဲ့တဲ့အသေးအတန်ယောဂဝေဒနာခံစားနေရတဲ့နေ့သေးမလားညသေးမလားလောကကြီးကဘယ်အချိန်ထွက်ခွာလို့ထွက်ခွာတော့မလဲအခြေအနေပေါ့လုံးဝနောက်ဆုံးအချိန်ကိုရောက်နေတဲ့အချိန်မှာပြုတ်လုအပ်တဲ့ကျေးဖလားရေတွေဖြစ်ပါတယ်เนาะအဲ့တော့လူတွေကစောရကတက်စရာရှိသေးတာပေါ့အရန်အသေးအတန်မဖြစ်ဘူးလုံးလို့မရဘူးလားဆိုရတာပေါ့ကျမ်းမာရေးညံ့နေတယ်ဆိုရင်ဒီရေတွေလုံးပေါ့เนาะဆိုလိုတာတော့အဲ့လိုမျိုးဟိုတေခြင်းတရားနဲ့လွန်ဆွဲနေတဲ့အချိန်မှာတော့မှဒီရေတွေလုံးရင်ဒါလွတ်မြောက်တယ်ပေါ့เนาะအဲ့တော့ဒီရရာကိုနေမကောင်းတဲ့လူတွေဘယ်သူပဲဖြစ်ဖြစ်လုံးလို့ရပါတယ်အဘမင်းနိုင်ကပြောတာကတော့ဟိန္ဒူနီးလို့ပြောပါတယ်ကြီးဖလားလေးတစ်လုံးဝယ်ပါဒီနှကန်းမှာရွှေဆိုင်လေးကတ်လိုက်ပါဒါပြန်ဒီတဲ့ကိုထောပတ်အပြည့်ထည့်ပါညဘယ်လူပမာကိုပြပြီးတော့ခေါင်းရင်းမှာထားပါမနမိုးလေးနဲ့ကလူပမာမတိအောင်လူပမာနိုးနေတယ်ဆိုရင်တော့မှအသားလေးကွယ်ပြီးတော့ထုတ်သွားပြီးတော့ဖျားတဆူဆူရဲ့မွေးနံတောင်မှာသွားပြီးတော့လှူလိုက်ပါနော်ดูไลฟ์บาสเนาะอะแล้วส่วนเนาะจ้ามาเยติติดาดาเปลี่ยนเลยพี่တော့ก้าวหมุนต่อไปเลยนะเออยะระยา3မျိုးสิบาบิเนาะอเมียนซงนะลันถะสิเดแจวเซลงจาซันตะทุบยะระยาเนาะเต็มหมอดีแจชาอัตแกยะระยาเนาะตะคูก็တော့เตกองบองแลโยคะวุฒนาคันซาเนี่ยได้ดูฤด้วยเจพลาโอထောပတ်အပြည့်ထည့်ပြီးတော့လူပမာရဲ့ခေါင်းရင်းမှာထားတဲ့ရေရရပါเนาะရေရရ3မျိုးရှိပါအဲ့တော့တချို့မိတ်ဆွေတွေကကျမကြီးတွေညံ့တဲ့အချိန်ကျမကြီးမကောင်းတဲ့အချိန်မှာအဆောင်လေးတွေစောင်းထားကျင်တာပေါ့เนาะအဆောင်လေးတွေစောင်းထားကျင်တယ်အကျမကြီးမကောင်းလို့အဆောင်စောင်းကျင်တယ်ဆိုရင်ကျွန်တော်တို့ဘယ်ဆောင်ကကျွန်တော်ကတော့တဲတော့တားတော့ကတ်တွေနဲ့ဘေးရင်ဟောတဲ့ဆရာဖြစ်တဲ့အတွက်တဲတော့အဆောင်လေးတွေအဓိကဒီစွမ်းအားရှင်လို့ရေးထားတဲ့အဆောင်ပေါ့ဒီကဲတရားသာချင်းသေးမင်းကိုမိမတယောက်ကဖမ်းချုပ်ထားတဲ့နမိတ်ဒါတော့ကတ်နံပါတ်8ကတ်ကကျမ်းမာရေးအတွက်အဆောင်ဖြစ်ပါတယ်အဲ့တော့အဲ့ဒီဆောင်လေးကိုလည်းပြီးလို့ရှိရင်ကျွန်တော်ရဲ့ပေးမှာတင်ပေးပါမယ်နော်အဲ့ဒီဆောင်လေးကိုယူထားပြီးတော့
ဆောင်းထားလို့ရှိရင်ကျမ်းမာရေးကောင်းသေးပါလေ။နောက်ကျွန်တော်တို့ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေရဲ့မြန်မာလူမျိုးတွေဟာဘာသာရေးနဲ့ပတ်သက်ပြီးတော့ဂါရမန္တန်နေနဲ့ပတ်သက်ပြီးတော့ကျမ်းမာရေးညံ့ရင်ဘာလုပ်ရမလဲ။တချို့ကလည်းသိတင်ကြပါလေနော်။တချို့ကလည်းဘေဂါရာရွရင်ကောင်းမလဲဘေဂါရာရွရင်ကျမ်းမာရေးကောင်းမလဲဖရာရဲ့နှုတ်ကပတ်တော်ဖြစ်တဲ့ဂါရာဒီမန္တန်ဒီအားလုံးကတော့ကောင်းတာပေါ့ဒါပေမဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုယ်တိုင်ညွန်ပြပေးခဲ့တဲ့ဂါရာမန္တန်ကိုပြောပါဆိုရင်ဘောဘုဇင်ကတုတ်ပါပဲเนาะဘုဇင်တုတ်ပရိတော်ပါပဲပေကြီး17တုတ်ထဲမှာတန်တာရေတန်တရန်တာနံတပ်ပဒုက္ခဝိနာတနေတတဓမေဇဘောဇင်ကမာရတိနာဗမတ်တနေစတဲ့ပေကြီးစတတုတ်တရားဘောဇင်တုတ်ဖြစ်ပါတယ်အဲ့တော့ဘောဇင်တုတ်ရွတ်ကြပါเนาะကျမ်းမာရေးမကောင်းဘူးဆိုရင်ဘောဇင်တုတ်ရွတ်ပါနောက် YouTube တွေဘာတွေမှာလဲဆရာတော်တွေကိုယ်တိုင်ဟောပေးတဲ့ရွတ်ဖတ်ပေးတဲ့ဘောဇင်တုတ်တွေရှိပါတယ်เนาะအဲ့ဒီပရိတ်တော်တွေကိုလည်းဖွင့်လို့ရပါတယ်ကိုရိုးရိုးတဲတဲဖွင့်မယ်ဆိုရင်တော့ကောင်းတာပေါ့တချို့ကတော့ပရိတ်တွေဖွင့်ထားပြီးကိုကလှုပ်ချင်တာလှုပ်နေကြတော့ဆိုတော့ပရိတ်တွေကဂါရာပေးတေးဖြစ်သလိုဖြစ်ကြတာပေါ့နော်ကိုကအာယုံကအဲ့ကိုရောက်ချင်မှရောက်တာ哦အဲ့တော့ကိုနေတဲ့ဂါရာတွေမန္တန်တွေရွတ်ချင်တဲ့မိတ်ဆွေတွေဆိုရင်လည်းဘုဇင်တို့ပရိတ်တော်ကိုရွတ်ဖတ်ပါမရဘူးဆိုရင်အင်တာနက်မှာရှာပြီးတော့ရွတ်လို့ရပါတယ်နော်အဲ့တော့ကျမ်းမာရေးအတွက်ရေရရာတွေကျွန်တော်ပြောပြပါပြီနော်အားလုံးကျွန်တော်ရဲ့မိတ်ဆွေတွေအားလုံးမင်္ဂလာပါနော်လောဆယ်တော့အားလုံးကျမ်းမာရေးဂရုစိုက်ကြပါနော်ကျမ်းမာရေးကအရေးကြီးပါတယ်ကျမ်းမာရေးကအသက်ပါ3969 2019ပါနော်ဖုန်းနံပါတ်လွယ်တယ်3969 2019အလွတ်ရလွယ်လွယ်လေးပဲအဲ့ဖုန်းနံပါတ်တစ်လုံးနဲ့ပဲအလုပ်လုပ်တယ်အဲ့တစ်လုံးနဲ့ပဲ Viber ဖွင့်ထားတယ်အဲ့တစ်လုံးနဲ့ပဲဘေးရင်ရေရာပေါ့စတန်တွေအကုန်ပြန်ပို့အဲ့တော့ဗေဒင်ကိစ္စရရကိစ္စဆိုရင် Viber ကိုလာခဲ့ Viber ကိုလာခဲ့ဆိုတာကျွန်တော်အကြောင်းမဲ့ပြောတာမဟုတ်ဘူးเนาะဒီ Facebook ကလူလိန်တွေများတာ哦လိန်စားနေကြတာကျွန်တော်တော့ညံပူဇော်ကတယောက်ကို1000ပဲယူတယ်เนาะ Hostelan ပို့ပေးတယ်ကျွန်တော်အသေးချာပို့ပေးတယ်ဒီတက်မှာကျွန်တော်ဒီမှာဗေဒင်မေးဘူးတဲ့ရရလှုပ်ဘူးတဲ့မိတ်ဆွေတွေပါတယ်เนาะဘယ်ဟိုမှာအတူကတော့4000ယူတယ်တို့3000ယူတယ်တို့နော် 2000 ယူတယ်လို့အဲ့ဒါမျိုးတွေခဏခဏတွေ့နေရ။အဲ့တော့ Viber ပဲကျွန်တော်ဒီမှာဗီရင်မေးနေတယ်ရရရလုပ်နေတာဆိုရင် Viber ကိုသာလာခဲ့။အဲ့ဒါမလွယ်ဘူး Viber အတုလုပ်လို့မှမရတာနော်။3969 2019ဆိုအတုလုပ်လို့မှမရတာ။ကဲနာရီကလည်း9:15ဖြစ်သွားပြီ။ကျမရေးနဲ့ပတ်သက်တဲ့ရရရတွေကိုလည်းအပြည့်စုံပြောပြပြီးသွားပြီဆိုတော့အားလုံးမင်္ဂလာညချမ်းလေးဖြစ်ပါစေ။ကြုံတွေ့စေကြုံတွေ့လက်တန်းတော့ဘေးဥပ္ပအန္တရာယ်တွေရနေပြီးတော့အမြန်ဆုံးလွတ်မြောက်ပါစေယောဂါဆိုးဝေဒနာဆိုးတွေကျော်လွှားလွတ်မြောက်နိုင်ကြပါစေမိမိကိုယ်တိုင်ကျန်းမာအောင်မိမိကိုယ်တိုင်စောင့်ရှောက်နိုင်တဲ့ကျွန်တော်ရဲ့မိတ်ဆွေတွေဖြစ်ကြပါစေလို့ဆုတောင်းမေတ္တာပို့သပေးလိုက်ရပါတယ်နော်ကဲအားလုံးမင်္ဂလာညချမ်းဖြစ်ပါစေ